Hello အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုမှာကတော့အဲကျွန်တော်မင််္ဂလာတော့မဟုတ်ဘူးเนาะကျွန်တော်တငယ်ချင်းအဲမင်္ဂလာဆောင်ပါเนาะကျွန်တော်တငယ်ချင်းနှစ်ယောက်မင်္ဂလာဆောင်အဲ့မင်္ဂလာဆောင်ကိုကျွန်တော်သွားမယ်ပေါ့เนาะအဲလောဆယ်တော့ဒါထုံးစံအတိုင်းကျွန်တော်ရဲ့အိန္ဒိယဝိဆိုမှာတွေ့ရမှာပေါ့အိန္ဒိယဝိဆိုအိန္ဒိယဖဏန်းနေပေါ့ဟုတ်ပြီအဲနောက်မှာတော့ကျွန်တော်ကားလေးပေါ့เนาะကျွန်တော်ကားတော့လည်းဒီနေ့ကျွန်တော်အနီးကက်ပြမယ်ပေါ့တေချာလေးဘာလို့ဆိုတော့ကျွန်တော်ကား share ရွှိုင်းထားတယ်ကျွန်တော်ဒါ Better Best ကရထားတဲ့ကားကိုကျွန်တော်အဲဘိန်းက15သိန်းတန်လားမလို့ကျွန်တော်ဘိန်းတက်ထားတယ်ကြည့်လိုက်အမ်ဘိန်းလေးကလင်းနေရမယ်ကျွန်တော်အတွင်းငန်းလေးပြမယ်ဗျကားကလည်းတော်တော်မိုက်တယ်ကျွန်တော် speed တွေလည်းတင်ထားရပါတော့အတွင်းငန်းပြမယ်နော်ကျွန်တော်အမ်ဒါအတွင်းငန်းဒီဘက်ချမ်းမှာဆိုရင် okay ACM ကိုထိုင်ခိုင်းမယ်ပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒါအဲမင်္ဂလာဆောင်မယ်ဆိုတော့ကျွန်တော်တို့ family အိမ်ကိုသွားမယ်ပေါ့နော် family အိမ်ရနေပြီးတော့ကျွန်တော်တို့တွေစထွက်ကြမယ်ပေါ့နော်အဲတော့ family အိမ်မှာလူစုမယ်အဲတော့ကျွန်တော်ဒီကနေပြီးတော့ family အိမ်ကိုပဲမောင်းသွားလိုက်မယ်ကဲ let's go ကားလန်းတော့ရှင်းမယ်ထင်တာပဲမိုးချုပ်ခံနေလေးဆိုတော့စပီကအရန်မိုက်တယ်နော်လန်ထွက်နေရပဲโอเคဒါဆိုရင်ကျွန်တော်တို့နည်းနည်းလေးကြော်လိုက်မယ်ဗျာဒီလား family ရောက်ဖို့ဆိုရင်တော့ကျွန်တော်တို့နည်းနည်းလိုသေးရပေါ့เนาะအဲကျွန်တော်အစားတွေအဆုံး family ရောက်တဲ့အထိဟိုကျွန်တော်တို့ဟိုကားပါကင်းတွေမောင်းမယ်ဆိုရင်တော်တော်ကြာမှာပေါ့အဲ့တော့ကျွန်တော်ကြော်လိုက်တာအဲအခုလဲစက်မောင်းအောင်ပါဒါမဲ့အဲဒါကားမောင်းတဲ့ဟာလေးလေးကျွန်တော်ထည့်ပေးထားပါတော့ဒီထဲမှာဒီစီဇန်ရှေ့တရားပြီးတော့ကျွန်တော်ကြွေသွားလိုက်ရင်ဒီပဲချင်းကတက်သွားလိုက်မယ်โอเคဒါဆိုရင်တော့ဟိုအပေါ်မှာရောက်ပြီဗျတိတ်မလို့တော့ဒီစီဇန်ရောက်ပြီဆိုရင်ကျွန်တော်အိမ်ကတိတ်မမှာတော့ဒါတောင်ပက်လန်းကြီးသွားမှာပေါ့နော်တောင်ပက်လန်းနေမှာဆိုရင်နည်းနည်းဂူးဆက်ရတယ်ဗျဟိုဘက်ကလာတဲ့ကားနဲ့အများနဲ့တိုက်နေပေါ့နော်ဟုတ်ပြီနောက်တစ်ခွေနောက်တစ်ခွေဆိုရင်ကျွန်တော်ရောက်ပြီပေါ့နော်နောက်တစ်ခွေတော့မဟုတ်သေးဘူးနောက်တစ်ခွေရေနောက်တစ်ခွေဗျတော်တော်လူသေးတယ်ဟုတ်တယ်အာဟိုမှာဆိုရင်ကျွန်တော်အိမ်လေးကိုမြင်နေရပြီပေါ့နော်ဒီကကြော်ပါလေရကျွန်တော်လမ်းတိုင်းလေးပဲသွားလိုက်မယ်โอเคโอเคအဲ့ဆိုရင်ခြံတကားကလည်းဖွင့်မဲ့လို့မရှိဘူးကိုကိုပဲဝင်လိုက်တော့မယ်ကဲအာကျွန်တော်ကအကုန်လုံးရောက်နေကြပြီတော့ထင်တာဘူးမမြောက်သေးဘူးဟာဒုဒသားတော်တော်သမီးလည်းမြောက်သေးဘူးငွေချင်းလည်းမြောက်သေးဘူးโอเคဒါဆိုရင်တော့ဒီနားလေးမှာပဲအဲဟိုမှာဘယ်သူမဲသွားရတယ်ဟာတယောက်ကျွန်တော်ဒီနားလေးမှာပဲဒါဆိုရင်စောင့်လိုက်တော့မယ်တို့နေ ਉ အဲ့ဆိုရင်ကျွန်တော်တို့ငွေချင်းနေစောင့်နေတူတူမထူးကျွန်တော်အဲရေသွားချိုးလိုက်မယ်ပေါ့နော်ဟုတ်ပြီကျွန်တော်ရေသွားချိုးပြီးတော့နည်းနည်းရွှိုင်းပြီးစောင့်နေလိုက်မယ်အဲရေချိုးမယ်ဆိုတော့ဒီနောက်မှာရေကူးကန်ရှိရဲ့ဗျဟဲ့ကြက်ကြက်ကြက်အေးငါထင်နေရေကူးကန်နဲ့ကွက်တီကိုကြတာပဲအာအင်းကြီးတွေချွတ်မယ်ဗောင်းမီချွတ်မယ်โอเคပြီးွားရင်ကျွန်တော်အန်နူဖက်နှက်ချွတ်အောင်မယ်ဒီတိုင်းချိုးပါများโอเคကျွန်တော်ဖက်နှက်ပါချွတ်မယ်အာကျွန်တော်ရပြီဆိုလို့ရှိရင်တော့အေးဒါဆိုရင်ကျွန်တော်အချိန်ယူပြီးတော့ခုံချမယ်။အဲ့ဒီဟိုဒါနဲ့ကျွန်တော်ခုံချလို့မရသေးဘူး။ကျွန်တော်မျက်နာပဝါစီးထားပြီးချွတ်လိုက်အောင်ရှုပ်တယ်။ Okay 3 2 1 go Okay ကျွန်တော်ရေကူးမယ်ပေါ့နော်ရေကူးပြီးတော့အဲနည်းနည်းလေးကူးပြီးတာနဲ့ကျွန်တော်ဝင်စားလဲပြီးတော့စောင့်လိုက်အောင်။အဲဇပင်ကလည်းကျွန်တော်ရှိုင်းထားတယ်ဒီနေ့ဇပင်ကထက်ညှက်ထားတယ်ပြီးတော့ဆေးလဲဆိုးထားတယ်ပေါ့နော်တော်ပြီကွာဒီလောက်ပဲတော်ပြီအရန်နဲ့ညင်းချွင်အေးပတ်သွားလိမ့်မယ်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်ဝက်စားလဲလိုက်တော့မယ်အခုဆိုရင်ကျွန်တော်ကညီလေးချိုးပြီးသွားပြီဒါဝက်စားလေးလဲပြီးတော့ကျွန်တော်ကားပေါ်မှာတော့ထိုင်ဆောင်နေအောင်မယ်ဆိုင်ဖနက်လေးနဲ့ okay အဲ့ဆိုရင်ရှိုးလိုက်အောင်ကျွန်တော်ပုံလေးကိုဟမ်လမ်းဖြစ်သွားပြီနော်လောက okay ဒါဆိုရင်ကျွန်တော်တငယ်ချင်းတွေကိုထိုင်ဆောင်နေလိုက်တော့မယ်ဦးတော့
ဟဲ့အောင်အေးလှလိုက်တဲ့ကားကြီးမိုက်တယ်ဒီမှာတစည်းလေဒီမှာတစည်းဒီလေဟိုနောက်မှာဖြူလေဒီမှာအမဲလေokay ဒီနေ့ပြောချင်တာကတော့ကျွန်တော်ပွဲကိုဒါတက်လာပြီးခဲ့တဲ့ငွေကြေးတွေအားလုံးကျေးဇူးအများကြီးတင်ပါတယ်။ကဲကျွန်တော်တို့အိမ်မှာပါတီပွဲလေးကျွန်တော်ကောလုပ်ကြမယ်။ Let's go ကျောင်းကျော်ပြီးလာခဲ့ပါတယ်ချမ်းကျော်ရပါစီ။ဒီဝင်ရတာမိုက်တက်ချမ်းကျော်ပြီးတော့